ရန်လျက်စစ်တအားပေးဆက်ယုံ၅ယုံပြုပြင်ဖို့ချင်းဝေရယူရေးကိုကိုယ်စားလှယ်တချို့ကဝေဖန်လိုက်ပါတယ်ဒီသတင်းကိုဥနေဖြိုးဝင်းကနေပြည်တော်ကနေတင်ဆက်ထားတာပါရဲနယ်မုံချောင်းဆောင်တူကင်းသားနဲ့တဖန်းဆက်ရရလျက်စစ်တအားပေးဆက်ယုံ၅ယုံပြုပြင်ဖို့နဲ့အစင်မြင့်တင်ဖို့ပြင်သစ်ဖွံ့ဖြိုးတိုးတက်ရေးအေဂျင်စီကနေယူရို35.8တန်းချေယူရဖြစ်ပါတယ်လက်ရှိမှာဒီဆက်ယုံတွေကနေနှစ်စဉ်လျက်စစ်တအား965ကီလိုဝက်နာရီတန်းထုတ်လုပ်နေပြီးပြုပြင်ပြီးပါက81ကီလိုဝက်နာရီတန်းပုံမထုတ်လုပ်လာနိုင်မယ်လို့သိရပါတယ်။လက်စစ်နဲ့စွမ်းရည်ဝန်ကြီးဌာနရဲ့ပြပကျွေးမိလက်ကျန်ဟာအစိုးရရဲ့စုစုပေါင်းပြပကျွေးမိလက်ကျန်ရဲ့35ရာခိုင်နှုန်းကရှိနေတာကြောင့်ဝန်ကြီးဌာနအနေနဲ့တာဝန်ယူမှုတာဝန်ခံမှုရှိရှိနဲ့ဆောင်ရွက်သွားဖို့လိုအပ်တယ်လို့တမတော်သားကိုစလဲကပြောပါတယ်။31ရက်12လ2018ရက်နေ့မှာရှိတဲ့နိုင်ငံတော်ရဲ့ပြပကျွေးမိလက်ကျန်အခြေအနေမှာအမေရိကန်ဒေါ်လာ 6.44 ဘီလီယံဖြစ်ပြီးလျက်စစ်နဲ့စွမ်းရည်ဝန်ကြီးဌာနရဲ့ပြပကျွေးမိလက်ကျန်မှာအမေရိကန်ဒေါ်လာ3ဘီလီယံကျော်အထိရှိနေတာကြောင့်နိုင်ငံတော်ပြပကျွေးမိလက်ကျန်ရဲ့35ရာခိုင်နှုန်းကဖြစ်နေတာကိုတွေ့ရှိရမှာဖြစ်ပါတယ်။ဒါကြောင့်တရားစင်းနှင့်စွမ်းရည်ဝန်ကြီးဌာနအနေဖြင့်ပြပကျွေးမိပမာဏများနေပြီးစီမံကိန်းလုပ်ငန်းများဆောင်ရွက်ရာတွင်လုပ်ငန်းပမာဏများပြားကျယ်ပြန့်သောဆောင်ရွက်နေရခြင်းကျွေးမိပြန်လည်ပြည့်စုံရန်ကိစ္စများပေါ်ဝန်တော့ဝန်ဖို့ဖြစ်နေရခြင်းတို့ကိုတာဝန်ယူမှုတာဝန်ခံမှုရှိစွာဖြင့်အလေးထားဆောင်ရွက်သွားရန်လိုအပ်မှာဖြစ်ပါတယ်။အခုလိုနီလိုင်းမျိုးနဲ့ဖြည့်ရှင်းမှုစူးစမ်းနေတာဟာအပြည့်မှန်မဟုတ်ပဲလက်ရှိဝန်ထမ်းတွေဟာအရေးအချင်းမပြည့်ရင်ပုဂ္ဂလိကကော်မတီတွေငှားရမ်းပြီးဆောင်ရွက်တင်တယ်လို့ဘယ်လိုဆောင်ရွက်မလဲဆိုတဲ့နှစ်ချေစီမံကိန်းမရှိရင်ဘတ်ဂျက်တစ်လုံးနဲ့တောင်းခံတာချင်းငွေအားကိုးနေရတာတွေအများကြုံတွေ့နေရမှာဖြစ်တယ်လို့ဆိုပါတယ်ပြပကျွေးမိရယူပြီးဆက်ယုံတဲ့တွေလုပ်ငန်းတွေအတွက်အသုံးပြုကြတာဖြစ်လို့တခြားဝန်ကြီးဌာနတွေကအခုလိုတင်ပြလာရင်ရောခွင့်ပြုမှာလားလို့ကိုယ်စီလက်တူကမေးခွန်းထုတ်လိုက်ပါတယ်ဆိုလိုတာကနိုင်ငံခြားကိုရယူအသုံးပြုရမှာဆက်ယုံတဲ့လုပ်ငန်းတွေတည်ထောင်ဖို့အတွက် capital investment အဖြစ်အကျိုးရှိရှိရွေးချယ်အသုံးပြုဆိုင်တာဖြစ်လို့ maintain နဲ့ပြုပြင်မွမ်းမံခြင်းနဲ့အဆင့်မြင့်တင်ခြင်းအဂိတ်တွေမှာအသုံးမပြုသင့်ပါဘူးပြုပြင်မွမ်းမံဖို့နဲ့အဆင့်မြင့်တင်ခြင်းတွေအတွက်နှစ်တိုင်းတောင်းခံပြီး revenue budget အနေနဲ့အသုံးပြုခဲ့ပြီးဖြစ်လို့မိမိတို့ဌာနဆိုင်ရာရဲ့တင်းတင်းမြတ်တဲ့ပြုပြင်စိတ်သတ်မှတ်ခြင်းနည်းတွေမှာထိရောက်အောင်အသုံးမပြုခဲ့တာလားလို့မေးရမလို့ဖြစ်နေပါတယ်နိုင်ငံတော်ရဲ့အခြားအရေးကြီးဌာနရှိဆက်ယုံတွေကိုပြုပြင်ထိန်းသိမ်းမွမ်းမံရင်လည်းအဲ့ညာချင်းဝင်တဲ့ဆောင်ရွက်လို့မရှိပါပဲဌာနရဲ့နေ့စဉ်ပြင်ဆင်စိမ်းနဲ့သာအသုံးပြုကြပြီးသူတို့အနေနဲ့လက်စစ်နဲ့စိုးရင်ဝန်ကြီးဌာနလိုနိုင်ငံချင်းဝင်နဲ့ပြည်ပြင်ထင်းသိမ်းကြမယ်ဆိုရင်ရောခွင့်ပြုမှာလားဝန်ကြီးဌာနအနေနဲ့လက်ရှိပြန်ဆက်ရမယ်ပြပကျွေးမိနဲ့ထက်ချေးမဲ့ပြပကျွေးမိတွေပြန်ဆက်ဖို့အတွက်ဒါအဖြန့်ပြူတာကနေအများရဖို့လိုသလိုကိုယ်ဝင်ဝင်နဲ့ပြန်ဆက်ဖို့နီးလန်းရှာတတ်ပြီလို့ကိုယ်စီတူကကြံပြူပါတယ်နေ့စဉ်လိုလိုစက်သားမောက်သိန်းနဲ့ချီပြီးရှုံးဖြစ်နေတဲ့တကြောင်ချင်းငွေတွေပြန်ဆက်နိုင်မှုဟာနိုင်ငံတော်ဘတ်ဂျက်ကပဲဖြည့်ဆည်းပေးနေရတဲ့အတွက်ပြည်သူအတွက်ဝန်ဆောင်မှုအတွက်အကျိုးပြုတာမှန်မင်းနဲ့လည်းပဲနိုင်ငံတော်ဝန်ထုတ်မှုဖို့ဖြစ်နေတာကိုတွေ့ရပါတယ်။ဒါကြောင့်ဝန်ကြီးဌာနအနေနဲ့ဝန်ကြီးဌာနရဲ့ချင်းငွေကိုဝန်ကြီးဌာနကရှာဖွေရရှိတဲ့အမြတ်ငွေကပြန်လည်ပြန်ဆက်နိုင်မှုအတွက်နီလန်းရှာဖွေဆောင်ရွက်သင့်ပြီးဖြစ်ကြောင်းတင်ပြတင်ပြရင်ဒီကုန်ချောပါတယ်။ချင်းငွေကိုတက်တန်း17နှစ်ရှိတဲ့ရဲနယ်အတွက်ယူရို 5.4 တန်း13နှစ်ကြာပြီဖြစ်တဲ့မုံချောင်းအတွက် 3.3 တန်း32နှစ်ကြာနေတဲ့ကင်နာအတွက်1.4တန်း10နှစ်ကြာတဲ့ဇောင်းတူအတွက်16.4တန်း16နှစ်ကြာတဲ့တဖန်းစိတ်အတွက်6.5တန်းနဲ့အတိုင်ပင်ခံဈေးအတွက်1.8တန်းသုံးဆွဲသွားမှာဖြစ်ပြီးအတိုးလုံးမှာ3.68ရာခိုင်နှုန်းဖြစ်ပါတယ်ကျွန်တော်နေဖြိုးဝင်းပါ